အားလုံးပဲမင်္ဂလာပါဒီရရှာနေမှာကြိုဆိုပါတယ်ဗျာကျွန်တော်ယနေ့ပြောပြမယ့်အကြောင်းအရာကတော့ကျွန်တော် iCaro Thumbnail software အကြောင်းပြောပြမှာဖြစ်ပါတယ်ဒီမှာဆိုလို့ရှိရင်ကျွန်တော်ဒီဗီဒီယိုတွေကျွန်တော်ဖိုတိုတွေကျွန်တော် format မတူတဲ့အရာတွေကိုကျွန်တော်တို့အလွယ်ပြဖို့အတွက်ပေါ့အဲ့လိုနေရာမှာကျွန်တော်သုံးတာဖြစ်ပါတယ်ဒီ software ဆိုလို့ရှိရင်ကျွန်တော်အဓိကသုံးတာတော့ကာဗာ thumbnail ပါကျွန်တော် movie တွေကိုကျွန်တော်အရင်တော့ set တွေနဲ့ကျွန်တော် MPEG4 တွေနဲ့ရိုက်တယ်ကျွန်တော်ဒီ Windows တွေမှာပေါ်မပြပေးဘူးကျွန်တော် VLC နဲ့ပဲဖြစ်ဖြစ်ကျွန်တော် Video Media နဲ့ပဲဖြစ်ဖြစ်အဲ့လိုမျိုးမှာကျွန်တော်တို့ဒီ preview ပုံနဲ့ကြည့်မြင်ရတဲ့အခါတွေမှာကျွန်တော်တို့ဒီ iCaro Thumbnail ကိုကျွန်တော်သုံးပါတယ်ကျွန်တော်ဒီဓာတ်ပုံမှာလည်းဒီအဲ့လိုမျိုးသုံးလို့ရတယ်ဗျာဓာတ်ပုံမှာဆိုရင်ကျွန်တော်ယနေ့ပြောပြသွားမှာကတော့ဒီ software ကို install လုပ်ပုံရင်ဒီ software အသုံးပြုပုံတွေပါဓာတ်ပုံမှာဆိုရင်တော့ကျွန်တော်ဘယ်လိုလဲဆိုတော့ဒီကျွန်တော် PSD file တွေပေါ့ကျွန်တော်တို့ဒီအလှူတွေမင်္ဂလာဆောင်တွေလုပ်မယ်ကျွန်တော်တို့ဓာတ်ပုံပြင်ပြီးသားတွေ graphic design တွေပြင်ပြီးသားတွေကိုကျွန်တော်တို့ preview ကြည့်တဲ့နေရာမှာကျွန်တော်တို့အဆင်ပြေအောင်ဒီမှာကျွန်တော်ဒီ software ကိုသုံးပါတယ်ဟိုကျွန်တော်အရင်ဆုံးဒီ software ကိုdownloadမှာဖြစ်ပါတယ်ဒီ software ကတော့ free ပဲသုံးလို့ရပါတယ်iCaro Thumbnail software ပါတော့ဒီမှာ iCaro ဒီမှာကျွန်တော်တို့ download မှာဖြစ်ပါတယ်တောင်းပါပြီဒီမှာဆိုလို့ရှိရင်ကျွန်တော်တို့ဒါတော့ကျွန်တော်ဓာတ်ပုံအတွက်ပါ preview အတွက်ပါဒါကရောက်တော့ကျွန်တော် video အတွက်ပါကျွန်တော်နှစ်ခုလုံးကိုကျွန်တော်တို့ဖွင့်ပေးလိုက်ဒီမှာတော့ကျွန်တော်တို့ဒီမှာ static ပဲထားပါမယ် enable ပဲထားပါမယ်ဒီမှာကျွန်တော်တို့ဘာမှမပြောင်းတော့ပါဘူးတော့ဒီမှာဆိုလို့ရှိရင်ဒါဓာတ်ပုံနဲ့ပတ်သက်မဲ့သူဖတ်မဲ့ format တွေပါဒါဆိုရင်ကျွန်တော် video နဲ့ပတ်သက်ပြီးတော့သူဖတ်မဲ့ format တွေပါကျွန်တော်ဒီမှာဆိုလို့ရှိရင် .psg file မှာကျွန်တော်တွေ့ရပါတယ်ဒီ file ဆိုလို့ရှိရင်ကျွန်တော်တို့ဒီ preview မှာကျွန်တော်တို့ဘာ file မှကျွန်တော်တို့မသိပါဘူးအဲ့လိုမျိုးကျွန်တော်ဖြစ်နေတဲ့အခါမှာကျွန်တော်က install လုပ်ထားတဲ့ software ကိုကျွန်တော်တစ်ချက်ဖွင့်လိုက်ပါတစ်ချက်ဖွင့်ပြီးတော့ကျွန်တော်ကဓာတ်ပုံ thumbnail လုံးမှာဖြစ်တဲ့အတွက်ကြောင့်မလို့ဓာတ်ပုံမှာရွေးထားပြီးတော့ကျွန်တော်တို့လိုချင်တဲ့ဒီ .psg file ရတဲ့ psg file ကိုလုပ်လို့ရပါတယ်ကြိုက်တဲ့ file ကနေပြီးတော့ဒီထဲကိုဆွဲသွင်းပေးလိုက်ပါဒီမှာဆိုလို့ရှိရင်သူမေးပါတယ် yes ပဲနေပြီလိုက်ပါခဏတော့စောင့်ပြလိုက်ပါဒီမှာဆိုလို့ရှိရင်ကျွန်တော်ဒီမှာအစမပြေတာတွေ့ရပါတယ်ဒီမှာဆိုလို့ရှိရင်ကျွန်တော် thumbnail preview မှာမပြပါဘူးကျွန်တော်နောက်ထပ်တစ်ခုကြည့်လိုက်ပါမယ်ကျွန်တော်ဒီမှာ check ကြည့်လိုက်ပါဒီမှာဆိုရင်စင်ပြေသွားပါပြီတော့ PSD file အားလုံးမှာကျွန်တော် preview thumbnail ကြည့်လို့ရပါပါပြီရှုပ်ကြည့်လို့မရတဲ့အပိုင်းလေးတွေတော့ရှိတယ်ဗျအဲ့လိုမျိုးလေးဖြစ်တဲ့အခါမှာအခုလိုမျိုးလေးဖြစ်တဲ့အခါမှာမိမိရဲ့ set ကို restart ရှာပေးလိုက်ပါအကုန်အဆင်ပြေသွားပါလိမ့်မယ်ကျွန်တော်ရဲ့ channel လေးကိုလည်း subscribe လုပ်ဖို့မမေ့ပါနဲ့ဘူးဗျာအားလုံးအဆင်ပြေကြပါစေ Let it go,